င်္ဂလာပါခင်ဗျာဆန္ဒချင်းရဲ့ကျမ်းမာရေဝန်စီစဉ်ကနေကြိုဆိုလိုက်ပါတယ်အခုတင်ဆက်ပေးသောမယ့်အကြောင်းအရာကတော့ကျမ်းမာရေလိုက်စားသူတွေနဲ့ခန္ဓာကိုယ်တွေလျက်လှပလူတွေကြားအပြောများနေတဲ့ intermittent fasting IF အကြောင်းပဲဖြစ်ပါတယ် IF ဆိုတာဘာလဲ IF ဝင်ခြင်းနဲ့ခန္ဓာကိုယ်အတွက်ကောင်းကျိုးဆိုးကျိုးဘယ်လိုရှိမလဲဆိုတာကိုတင်ဆက်ပေးသောမှာဖြစ်ပါတယ်ကိုယ်လေးချင်း short ချလူတွေနဲ့ကိုယ်လေးချင်းထိမ့်သိမ့်လူတွေကြားရေပန်းစားနေတဲ့နေရာတစ်ခုရှိပါတယ်အဲ့ဒါကတော့ intermittent fasting ပဲဖြစ်ပါတယ် IF ဆိုတာကအချိန်ပိုင်းခြားသတ်မှတ်ပြီးစားတောက်ရတဲ့ပုံစံပဲဖြစ်ပါတယ် intermittent fasting ကကိုယ်လေးချိန် short ချလူတွေအတွက်အကောင်းဆုံးနေရာတစ်ခုဖြစ်ပြီးကျန်းမာရေးအတွက်လည်းကောင်းကျိုးများစွာရှိပါတယ် IF ဝင်ခြင်းဖြင့်နှလုံးကိုကျန်းမာစေခြင်းအုန်းနှောင်းရဲ့လှုပ်ဆောင်ချက်တွေကိုတိုးတက်ကောင်းမွန်စေခြင်းသွေးရင်းကြားဓာတ်ကိုထိန်းညှိပေးနိုင်ခြင်းရွေးမတိုင်ခင်အိုမင်းကြီးရောင်ခြင်းမှကာကွယ်ပေးနိုင်ခြင်းတို့ဖြင့်တခြားသောယောဂများဖြစ်ပွားခြင်းကနေလည်းကာကွယ်ပေးနိုင်ပါသေးတယ်။ intermittent fasting ကိုလူကြီးလူငယ်ကြားမှမရွေးလှောက်ဆောင်နိုင်ပေမဲ့စီးကျူယောဂကဲ့သို့နာရချေယောဂအခန်းရှိသူတွေကတော့သက်ဆိုင်ရာဆရာဝန်တွေနဲ့ဆွေးနွေးတိုင်ပင်ပြီးမှသာ fasting ဝင်နေပါတယ်။ fasting ဝင်မှဆိုရင်အချိန်ပိုင်းခြားသတ်မှတ်ပြီးတော့စားစားရမှာပဲဖြစ်ပါတယ်။ဒီတော့ fasting မှာဘလို့အချိန်ပိုင်းခြားသတ်မှတ်ထားတာတွေရှိမလဲဆိုတာကိုရှင်းပြပေးပါမယ်။ fasting ဝင်ခြင်းကတကယ်တော့တစ်နှစ်တာမှာ24နာရီရှိတဲ့နဲ့အစားစားခြင်းကိုကန့်သတ်လိုက်တာပဲဖြစ်ပါတယ်။fasting ဝင်မှာဆိုရွေးချယ်စရာအချိန်ပိုင်းခြားမျိုးမျိုးရှိပါတယ်အဲ့ဒါတွေကတော့14:30 16:00 17:00 24:00 နဲ့တရက်ခွဲ36နာရီအစာဖြတ်ခြင်းလိုပဲဖြစ်ပါတယ်ဒါဆိုဒီနေ့လည်းနေအကြောင်းဆက်ရှင်းပြပေးပါမယ်ဒီနေ့လည်းကတော့24နာရီမှ10နာရီအစာစားပြီးကျန်တဲ့14နာရီကိုအစာမစားဘဲနေခြင်းမျိုးပါဥပမာမနက်7နာရီကညနေ6နာရီအတွင်းပုံမှန်စားသုံးပြီး6နာရီနောက်ပိုင်းမှာစားပြီးအစာလုံးဝမစားဘဲနေကနောက်တစ်နေ့မနက်7နာရီမှာအစာပြန်စားခြင်းပဲဖြစ်ပါတယ်ဒီနေ့လည်းကတော့24နာရီမှာ7နာရီစားစားပြီးကျန်တဲ့16နာရီကိုအစာမစားဘဲနေခြင်းမျိုးပါဥပမာမနက်7နာရီကနေညနေ4နာရီတွင်ပုံမှန်စားသုံးပြီး4နာရီနောက်ပိုင်းမှာစားပြီးအစာလုံးဝမစားဘဲနေကနောက်တစ်နေ့မနက်7နာရီမှာအစာပြန်စားခြင်းပဲဖြစ်ပါတယ်ဒီနေ့လည်းကတော့24နာရီမှာ6နာရီစားစားပြီးကျန်တဲ့17နာရီကိုအစာမစားဘဲနေခြင်းမျိုးပါဥပမာမနက်7နာရီကနေနေ့လယ်2နာရီတွင်ပုံမှန်စားသုံးပြီး2နာရီနောက်မှစားပြီးအစာလုံးဝမစားဘဲနေကနောက်တစ်နေ့မနက်7နာရီမှာအစာပြန်စားခြင်းပဲဖြစ်ပါတယ်ဒီနေ့လည်းကတော့24နာရီမှာ4နာရီသာအစာစားပြီးကျန်တဲ့နာရီ20တွင်းကိုအစာမစားဘဲနေခြင်းမျိုးပါဥပမာမနက်7နာရီကနေနေ့လယ်12နာရီတွင်ပုံမှန်စားသုံးပြီး12နာရီနောက်မှစပြီးအစာလုံးဝမစားဘဲနေကနောက်တစ်နေ့မနက်7နာရီမှအစာပြန်စားခြင်းပဲဖြစ်ပါတယ်။နောက်တစ်ခုကတော့36နာရီတရက်ခွဲခန့်အစာဖြတ်ခြင်းပဲဖြစ်ပါတယ်။ဒါကတော့နောက်ဆုံးအစာစားချိန်ကနေတရက်ခွဲ36နာရီတတိအစာမစားဘဲနေရမှာဖြစ်ပါတယ်။ဥပမာပထမဆုံးရက်ညနေ6နာရီမှအစာစားခဲ့မယ်ဆိုရင်ဒုတိယရက်တရက်လုံးဘာမှမစားဘဲနေပြီးတတိယရက်ရဲ့မနက်6နာရီမှပြန်စားရတာမျိုးပဲဖြစ်ပါတယ်။အခုပြောပြခဲ့တဲ့နီလန်းတွေထဲမှာလူတိုင်းလက်လို့ဖို့အလွယ်ကူဆုံးတဲ့ကျန်းမာရေးအတွက်အသင့်တော်ဆုံးနီလန်းကတော့16:00နီလန်းပဲဖြစ်ပါတယ်။ fasting ဝင်တဲ့ခါမှာလည်းရက်စတိုက်ဝင်တာမျိုးမပြုတ်လို့တင်ပါဘူး။တရချားပြုတ်လို့ပြီးတပတ်ကို၃ရက်ခန့်သာပြုတ်လို့ချင်းကအကောင်းဆုံးဖြစ်တယ်လို့အကြံပြုထားပါတယ်။အချိန်ပိုင်းခြားသတ်မှတ်ပြီးစားသုံးရတာဖြစ်တာကြောင့်အစာစားတဲ့အချိန်မှာအာဟာရပြည့်ဝတဲ့အစားအစာတွေကိုတင်းတင်းမြတ်တရအောင်စားသုံးတင်ပါတယ်။အချိန်ပိုင်းစားရတာမို့ပိုစားမိမယ်ဆိုရင်ဘာအကျိုးသက်ရောက်မှုမှရနိုင်မှာမဟုတ်တော့ပါဘူး။fasting ဝင်တဲ့အချိန်မှာလေ့ကျင့်ခန်းမှာတွဲလုပ်မယ်ဆိုရင်ခန္ဓာကိုယ်အတွက်ကောင်းကျိုးပုံမူရရှိပြီးပိုထိရောက်နိုင်ပါတယ်။အစာမစားတဲ့အချိန်ပိုင်းခြားမှာတော့ရေမြင့်များတောက်ပေးနိုင်ပါတယ်။ရေပြင်း green tea black coffee ရေနွေးချမ်းနဲ့သဘောအတီးဖြော်ရည်စစ်စစ်တွေကိုတောက်သုံးလို့ရပါတယ်။ကောင်းကျိုးတွေများစွာရှိပေမဲ့ fasting ကိုခုမှစောင့်မဲ့သူတွေအနေနဲ့စိုးကျိုးတစ်ချို့ကိုခံစားရနိုင်ပါတယ်။စိုးကျိုးကဘာလဲဆိုရင်ဗိုက်စားခြင်းဝမ်းချုပ်ခြင်းခေါင်းကိုက်ခြင်းလေးလံထိုင်မိုင်းခြင်းကျွတ်တက်ခြင်းနဲ့ရေပူခြင်းတွေကိုခံစားရတတ်ပါတယ်။ဒါကြောင့်ကျန်းမာရေးအတွက်ကောင်းကျိုးများစွာရှိတဲ့ intermittent fasting ကိုလူတိုင်းလုပ်ဆောင်နိုင်တော့လဲယောဂခန့်ရှိသူတွေအနေနဲ့ဆရာဝန်တွေနဲ့ဆွေးနွေးတိုင်ပင်ပြီးမှသာလုပ်ဆောင်ကြဖို့အကြံပြုတင်ဆက်ပေးလိုက်ပါရခင်ဗျာ။ဒီ season လေးကိုဒီလောက်နဲ့ပဲကျန်းသားပြစေခင်ဗျာ။လာမယ့်ပတ်တွေမှာလည်းဒီထက်ပိုစိတ်ဝင်စားကြကောင်းတဲ့အကြောင်းတွေကိုတင်ဆက်ပေးတော့မှာဖြစ်လို့ဆက်မကြည့်ရှုဖို့ဖိတ်ခေါ်ရင်းနဲ့နှုတ်ဆက်လိုက်ရပါရခင်ဗျာ။